နောက်ထပ်သင်ဖို့ဆက်ပြီးတင်ပြပေးချင်ပါတယ်ဒါတော့မေလ24ရက်နေ့မွန်လွဲ3နိုင်ချင်းခန့်ကပဲခူးတိုင်းဒေသကြီးဖြူးမြို့ကနေပြီးတော့ဇီယောဝတီမြို့အသွားဇီယောဝတီမြို့အနီးမှာကျောင်းဆရာမတူဦးစီးလာတဲ့ဆရာမကိုကျောင်းတရားဆရာမတူဦးစီးလာတဲ့ဆိုင်ကယ်ကိုဘေးကနေပြီးတော့ကျွန်တော်တို့ဆိုင်ကယ်နှစ်စီးရနေပြီးတော့တားတယ်တွန်းလှဲတယ်တွန်းလှဲပြီးတော့လှုပ်တယ်လှုပ်ပြီးတော့ဘာလုပ်လဲဆိုတော့ဆရာမကိုကျွန်တော်တို့ဆရာမကိုပထမတော့သူတို့ကတွန်းလှဲပလိုက်တယ်ဘေးကနေကျွန်တော်တို့ယောက်ျားသား2ယောက်ကဘေးကနေမောင်းလာပြီးတော့ဆရာမရဲ့ဆိုင်ကိုကျွန်တော်လက်ကင်ကိုကျွန်တော်တို့တွန်းလှဲလိုက်တော့ဆရာမရဲ့ဆိုင်ကလဲသွားတယ်လဲတော့ဆရာမကကျွန်တော်တို့ပုံလေးပေါ့ဗျာအဲ့ချိန်မှာဆရာမကိုထိုးတာကြိတ်တာလုပ်ပြီးတော့ထိုးတာကြိတ်တာလုပ်တယ်ပြီးရင်ဘာတွေပါလဲဆွဲကြိုးတွေပါလားညာလူလက်ပြီးထိုးတာလဲပင်းညစ်တာတွေလုပ်တယ်လုံးနဲ့ကျွန်တော်တို့အဲ့မှာဆိုင်ငယ်ပါသွားတယ်ပေါ့ပို့ဆိုးတော့ကဒီဆိုင်ငယ်ထဲမှာဒီဆရာမရဲ့ငွေသား15သိန်းလည်းပါသွားတယ်ဖြစ်တဲ့နေရာကကျွန်တော်တို့ဒီဇီယောဝတီမျိုးရဲ့အဝင်သားမှာဖြစ်တယ်လို့ကျွန်တော်သိရတယ်ဒီဆရာမတာဝန်ထမ်းဆောင်နေတာကဇီယောဝတီမျိုးနီးနားမှာရှိတဲ့အာထကခွဲ3ပါတာဝန်ထမ်းဆောင်တဲ့ဆရာမဖြစ်ပါတယ်ဒုမူပြတူဖြစ်တယ်လို့သိရပါတယ်အဲ့တော့ဒီချိန်နဲ့ပတ်သက်ပြီးတော့ကျွန်တော်လည်းဒီပဲခူးတိုင်းပြည်အစိုးရဘက်ကိုကျွန်တော်မေးခွန်းမေးထားပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်ဒီလိုသတင်းတွေတင်ပြရတာကဒီကျွန်တော်ရဲ့ဆရာဆရာမတွေပေါ့ကျွန်တော်တို့ကဆရာဆရာမတွေတန်ဖိုးထားပါတယ်ဆရာဆရာမတွေတန်ဖိုးထားပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်နိုင်ငံရဲ့တကယ်နိုင်ငံဝန်ကိုထမ်းမဲ့နိုင်ငံသူနိုင်ငံသားတွေမွေးထုတ်ပေးတဲ့မိခင်ကြီးတွေဖြစ်လို့ပါတိတ်ကိုတန်ဖိုးထားပါတယ်တိတ်ကိုတန်ဖိုးထားပါတယ်လက်ရှိမှာကျွန်တော်တချို့သောနေရာတွေမှာဆရာဆရာမတွေတိုင်းပြည်နဲ့ကိုယ့်ရဲ့ကလေးငယ်တွေကိုယ့်ဒေသကိုချစ်လို့နိုင်ငံတော်ကိုချစ်လို့မြေပြူကဲကင်နေကြတာပါအချို့သောနေရာတွေမှာသူတို့ရဲ့အသက်တွေလှုပ်ကြံခံရတာတွေရှိတယ်သူတို့ရဲ့အသက်တွေချိန်ချောက်တာတွေရှိတယ်ဆရာမဆိုတာဗျာမြေပြူပဲကင်တာပါဗျာတနက်ကင်တဲ့လက်တွေမဟုတ်ပါဘူးကျွန်တော်နိုင်ငံရဲ့နိုင်ငံတော်တည်ဆောက်ရေးအတွက်မွေးဖွားပေးနေတဲ့မိခင်ကြီးတွေပါတကယ်ကိုကျွန်တော်တို့ကတန်ဖိုးထားတယ်ဗျာဆရာဆရာမနဲ့ပတ်သက်တန်ဖိုးထားတယ်အဲ့တော့ဒါကြောင့်ကျွန်တော်တို့ကဒီဖြစ်စဉ်ကိုသတင်းဖြစ်တင်ပြရခြင်းဖြစ်တယ်အဲ့တော့ခင်ဗျားတို့ကမိမှာပါခင်ဗျာဒီဟာတွေကမန်းလေးမှာလည်းဖြစ်နေတာအခြားသောနေရာမှာလည်းဖြစ်နေတာပြောကြပါလိမ့်မယ်သို့တော်လည်းပဲဒါကကျွန်တော်တို့သက်ဆိုင်ရာအကြီးအကဲတွေသိဖို့လိုတယ်မဖြစ်အောင်တားဆီးနိုင်ဖို့လိုတယ်ကျွန်တော်ဒီအတွက်ကျွန်တော်တင်ပြရတာဆရာဆရာမဆိုတာကျွန်တော်တို့နိုင်ငံရဲ့မိခင်ကြီးတွေပဲဗျသူတို့မှလာစားခင်ဗျာဘယ်လောက်ရလို့လဲဗျာသူတို့ပေးလိုက်ရတဲ့အချိန်တွေအများကြီးပါပဲလက်ရှိကလာပိုတော်ဆိုးသေးတယ်ပိုဆိုးတာပေါ့ဗျာတစ်ဖက်မှာကျွန်တော်ချင်းချောင်းမှုတွေရှိတယ်တစ်ဖက်မှာကျွန်တော်တို့ပုံစံမျိုးတွေနဲ့ကိုအမှုရနှုတ်မှုရနဲ့စော်ကားခြင်းနဲ့အတိုင်းဝိုင်းအချို့ရှိတယ်အဲ့ဒီကြားထဲမှာနိုင်ငံတော်အတွက်ကလေးငယ်တွေအတွက်မရက်ပြီးတော့တေချာပေးနေတဲ့ဆရာဆရာမတွေအားလုံးကိုကျွန်တော်တန်ဖိုးထားတယ်ဒါကြောင့်ကျွန်တော်ဒီသတင်းကိုတင်ပြရခြင်းဖြစ်တယ်အဲ့တော့ဆရာဆရာမဆိုင်ငယ်လူသွားတယ်ပြီးဆရာဆရာမကိုကျွန်တော်တို့ဒီခုနကဆိုင်ငယ်နဲ့လာလူတဲ့အကြမ်းဖက်သမားတွေပေါ့ဘလူကောင်တွေလည်းတော့မသိဘူးဆရာမတော့အကြမ်းဖက်သွားတယ်ဆရာမလက်သီးတွေနဲ့ထိုးသွားတယ်လေပင်းတွေညစ်သွားတယ်ဆရာမမှာဒဏ်ရာရတယ်လို့ပြောတယ်အဲ့တော့ဒါနဲ့ပတ်သက်ပြီးတော့သက်ဆိုင်ရာကျွန်တော်တို့ပညာရေးဝန်ကြီးဌာနသက်ဆိုင်ရာတိုင်းပြည်အစိုးရဖွဲ့အနေနဲ့လည်းဆရာမကိုကျွန်တော်တွားပြီးတော့နှစ်သိမ့်တာတွေအားပေးတာတွေကျွန်တော်လုပ်စေချင်ပါတယ်ပြီးလည်းပဲကျွန်တော်ဒီဆရာဆရာမရဲ့ဆုံးရှုံးသွားတဲ့ဆိုင်ငယ်နဲ့ပတ်သက်ပြီးတော့ပြန်ပြီးတော့ကုစားပေးတာတွေထောက်ပံ့ပေးတာတွေဒါတွေလည်းလုပ်ပေးစေချင်ပါတယ်ကျွန်တော်တို့ကအတူတူကျွန်တော်တို့ရင်ချင်းအကြောချင်းရှက်ပြီးတော့ကျွန်တော်တို့ဒါကာကွယ်ရမယ့်အချိန်ပဲဗျ။ तू ကဘယ်သူမလို့ငါကဘယ်သူမလို့မဟုတ်ပါဘူးကျွန်တော်တို့ကာကွယ်ရပါမယ်။ဒီဆရာမရဲ့ကျွန်တော်ဆုံးရှုံးသွားတဲ့ငွေသားဆုံးရှုံးသွားတဲ့ဆိုင်ငယ်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့သက်ဆိုင်ရာတိုင်းပြည်အစိုးရပြီးရင်ကျွန်တော်မြို့ကန်နေရာတွေပေါင်းဆက်ပြီးတော့ကူညီပေးစေချင်ပါတယ်။ကျွန်တော်တို့ကဆရာဆရာမတွေတန်ဖိုးထားပါတယ်။ကျွန်တော်နိုင်ငံတည်ဆောက်ရေးအတွက်လူစွမ်းအရင်းမြစ်တွေများစွာလိုပါတယ်။လူစွမ်းအရင်းမြစ်မရှိရင်ဘာမှလုပ်လို့မရပါဘူး။လက်ရှိကျွန်တော်တို့နိုင်ငံမှာချင်းမြစ်ကူတရာတွေအရောက်မြစ်ကူတရာတွေအခြားသောကျွန်တော်တို့မြစ်ကူတရာတွေများစွာရှိပါတယ်ဒီမြစ်ကူတရာတွေအားလုံးကကျွန်တော်နိုင်ငံမှာနိုင်ငံတွေထွက်ပေါ်လာတဲ့ကျွန်တော်နိုင်ငံတွေထွက်ပေါ်လာတဲ့နိုင်ငံသူနိုင်ငံသားတွေကပဲကျွန်တော်တိဆောက်ခဲ့တာပါဒီကနေထွက်ပေါ်လာတဲ့လူစွမ်းအင်းမြစ်ဒီကနေထွက်ပေါ်လာတဲ့ပညာရှင်တွေနဲ့ပဲတိဆောက်ခဲ့တာပါနိုင်ငံတော်သမားကြီးပဲဖြစ်နေပါစေတပ်မတော်ကာကွယ်ဦးစီးချုပ်ပဲဖြစ်နေပါစေပါချုပ်ကြီးပဲဖြစ်နေပါစေဆရာဝန်ပါမောက္ခကြီးပဲဖြစ်နေပါစေဘယ်သူပဲဖြစ်နေပါစေအားလုံးကကျွန်တော်စာသင်ခန်းတွေကလာကြတာပါဒီစာသင်ခန်းထဲမှာဒီလိုလူတွေလာဖို့အတွက်ဆရာဆရာမတွေကနေသင်ကြားပေးရတာပါလွတ်လည်ရဖို့လဲဒီလိုလာတဲ့ခေါင်းဆောင်တွေအားလုံးကလည်းစာသင်ခန်းတွေကပဲလာကြတာပါဒါတွေတော့မိမထားသေးသေးမဟုတ်လက်ရှိကျွန်တော်တို့လွတ်တော်ကိုယ်စားလှယ်တွေနိုင်ငံသမားတွေအားလုံးကစာသင်ခန်းပဲလာကြတာပါကျွန်တော်တို့လည်းစာသင်ခန်းတွေကပဲလာတာပါစာသင်ခန်းနဲ့လာတဲ့ခါမှာကျွန်တော်တို့အခြေအနေတွေမတူနိုင်ပါဘူးအချို့ကတော့ကျွန်တော်တို့မြို့ပေါ်မှာရှိတဲ့ထတက်ကလာတာဖြစ်နိုင်တယ်ထနှစ်ကလာတာဖြစ်နိုင်တယ်အချို့ကတော့ကျွန်တော်တို့ကြေးရွာမှာရှိတဲ့မူလာတန်းနေပြီးတော့ကျွန်တော်တို့ဘေးရွာအနီးမှာရှိတဲ့အလဲတန်းအောင်သွားမယ်အဲဒီကနေကတစ်ဆင့်အထက်တန်းအောင်သွားမယ်ဒီလိုမျိုးသွားရတဲ့သူတွေလည်းရှိပါတယ်ဘလို့လူတွေပဲဖြစ်နေပါစေဘလို့ပဲဖြစ်နေပါစေကျွန်တော်တို့အားလုံးက
အားလုံးကစာသင်ခန်းနဲ့ပဲလာကြတာပါဒါကြောင့်ကျွန်တော်တို့အားလုံးကစာသင်ခန်းထဲကနေလာကြတဲ့သူတွေဖြစ်တယ်ဒါကြောင့်ကျွန်တော်တို့စာသင်ပေးခဲ့တဲ့ဆရာမဖြစ်စေဆရာကြီးမဖြစ်စေလက်ရှိဆရာမများဖြစ်စေအားလုံးကကျွန်တော်တို့ရဲ့ဆရာမတွေပါပဲကျွန်တော်တို့တန်ဖိုးထားပါတယ်ဒါကြောင့်ဒီဇီယောရီမျိုးအနီးမှာဆိုင်ငယ်လူရက်ခံတဲ့ဆရာမနဲ့ပတ်သက်ပြီးတော့အားပေးတာတွေနှစ်သိမ့်တာတွေလုပ်ပေးစေချင်ပါတယ်လားတူပါပဲဒီဖြစ်စဉ်မှာကျူးလွန်ခဲ့တဲ့အကြမ်းဖက်သမားတွေကိုလည်းအသက်ဆိုင်ရာရဲတပ်ဖွဲ့ကလည်းကျွန်တော်တို့အမြန်ဆုံးဖော်ထုတ်ပေးနိုင်ဖို့ကျွန်တော်တို့မျှော်လင့်ပါတယ်ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ပုဂ္ဂိုလ်တိုင်းတရားရေးဆိုဘွဲကိုမေးခွန်းပေးထားပါတယ်အဲ့တော့ဘလို့အခြေအနေမျိုးပါပဲဖြစ်ဖြစ်ကျွန်တော်တို့အားလုံးကအတူတူကျွန်တော်တို့ညီညွတ်မှုအားနဲ့တွားကြမယ်ဆိုတော့ဘယ်သူမှမကက်ရဲပါဘူးကျွန်တော်တို့ညီညွတ်မှုအားကိုပြပါမယ်ဒါကြောင့်ကျွန်တော်တို့ဒီဆီယမရဲ့ဖြစ်စဉ်နဲ့ပတ်သက်ပြီးတော့တင်ပြရခြင်းဖြစ်ပါတယ်အဲ့တော့လက်ရှိမှာကျွန်တော်တို့ဖြူးမျိုးနယ်မှာရှိတဲ့ကျွန်တော်တို့ဒါအုပ်ချုပ်ရေးအဖွဲ့တွေအနေနဲ့လည်းဆီယမရဲ့ဆုံးရှုံးမှုနဲ့ပတ်သက်ပြီးတော့ဖေးကူတာတွေထောက်ပံ့မှုတွေအားပေးတာတွေစွမ်းပေးစေချင်ပါတယ်ကျွန်တော်တို့အားလုံးကကျွန်တော်တို့ခင်ဗျားတို့အားလုံးကစာသင်ခန်းတွေကပဲလာကြတာဖြစ်ပါတယ်ကျွန်တော်တို့စာသင်ခန်းတွေကလာဖို့အတွက်ဆရာမတွေရှိမှရမှာပါဒါကြောင့်ကျွန်တော်ဆရာမတွေကိုကျွန်တော်အားပေးရမယ်ဆရာမရဲ့နားမှာကျွန်တော်တို့ရှိတယ်အားလုံးရှိတယ်ဘာမှကြောက်စရာမလိုဘူးဆိုတဲ့စိတ်ကိုကျွန်တော်တို့ပေးရမှာဖြစ်ပါတယ်